26သိန်းအတိနဲ့ရမယ် Blue D ရဲ့1800ဝက် Peace Power အနေနဲ့ဆိုရင်3600 Peace လောက်ရဲ့တဘောတော့ Zogness second နည်းနည်းလေးကိုဆွဲသွားတဲ့ဟာကိုပြောတာပေါ့နော်သူကတော့ wet hour အနေနဲ့ဆိုရင်1440 wet hour သူကတော့ဒီမှာဆိုလို့ရှိရင်ရှေ့မှာဆိုလို့ရှိရင်လည်းသူက EU socket pure sine wave ထွက်တဲ့နှစ်ပေါက်ပါတယ် display ကလည်းကြီးကြီးလင်းလင်းနဲ့တကက်ဒီဒိုင်ခွက်ပုံစံမျိုးကလည်းတကက် luxury car ဒီမှာတွေ့ရတဲ့ဒိုင်ခွက်ပုံစံမျိုးပြီးရင်သူကဒီမှာဆိုလို့ရှိရင်ဒီပုံစံမျိုးပေါ့ solar အဝင်ဆိုလို့ရှိရင်လည်း solar အဝင်ကိုမှသူကဘို့12ဘို့ကနေပြီးတော့60ဘို့ 10A ဝက်900ဝန်းကျင်လောက်နဲ့တွင်းလို့ရတယ်ဆိုလိုတာပေါ့ပြီးရင် handle Type C output တစ်ပေါက်နဲ့ USB output 4ပေါက်ပါတယ်သုံးထားတဲ့ဒီ body material ကလည်းတကက် premium တကက်ဒီဘယ်လိုခေါ်မလဲ brand တွေမှာတုံးတဲ့ body material မျိုး temperature ရဲ့တန်ကောင်းကောင်းခံနိုင်တယ်လွယ်လွယ်ကူကူခုနလိုမျိုးပေါ့လွတ်ကြတာဘာညာဆို damage ဖြစ်ဖို့ချန်နေတဲ့ material မျိုးတုံးထားတယ်အပေါ်မှာဆို wireless charger ကလည်း15 watt wireless charger ပါတယ်ပြီးရင်တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဝက်1500လောက်နဲ့ fast charger တာပုံမုံနဲ့တွင်းလို့ရတယ်ကျွန်တော် AC အထိုင်ပုံစံတောင်းတောင်းနေနေရှိတယ်ပြီးရင် fuse ပါမယ် ground မြုပ်ချင်မြုပ်လို့ရတယ်နောက်မှဆိုလို့ရှိရင်လည်း name plate မှာဆိုရင်ပြည့်စုံတဲ့ information တွေလုပ်ပေးထားတယ်ကဲဒါဆိုရင်ကျွန်တော်သူ့ရဲ့ software နဲ့တစ်ချက်စမ်းချိတ်ကြည့်မယ်ဗျသူကတော့ဒီမှာဆိုရင် software မှာဆိုရင် login register လုပ်ချင်လို့ account နဲ့ပေါ့တနည်းအားဖြင့်နောက်တစ်ခုက offline လုပ်မလား offline လုပ်မယ်ဆိုရင်တော့ဒီမှာကျွန်တော်တို့ကနံပါတ်ပေါ်လာမယ်DC နံပါတ်ပေါ်လာရင်ကျွန်တော်တို့ချိန်လိုက်ရုံပဲ okay ဒါဆိုရင်ကျွန်တော်ကဒီ account ကိုတကယ် reality မှာကျွန်တော်စမ်းတုံးကြည့်မယ်ပြီးရင်ကျွန်တော် phone screen record ယူပြီးတော့ကျွန်တော်ဒီဗီဒီယိုမှာထည့်ပေးမယ်ဒါဆိုရင် bypass တုံးကြည့်မယ်ပြီးတော့လို့ရှိရင် arsan တွင်းကြည့်မယ်သူ့ရဲ့တကယ် reality မှာတကယ် output တကယ်ရတာလားသူက battery တကယ်တောင်းရလား okay ခုဒီမှာဆိုလို့ရှိရင်ကျွန်တော်ကအားကိုကျွန်တော် standard mode နဲ့တွင်းလိုက်ပြီပေါ့တကယ်လို့ကျွန်တော်ကတာပုံမုံနဲ့တွင်းနေတယ်ဆိုလဲကျွန်တော်တာပုံမုံနဲ့တစ်ချက် silent mode နဲ့တွင်းနေတယ်ဆိုလဲတွင်းလို့ရတယ်တာပုံမုံနဲ့တွင်းမယ်ဆိုလို့ရှိရင်တော့သူက watt 1400 1500ဝန်းကျင်လောက်နဲ့တွင်းလိမ့်မယ်ဗျအဲ့တော့ကျွန်တော်ကခုဟာ bypass စမ်းကြည့်မှာဖြစ်တဲ့အတွက်ကျွန်တော်က standard mode ကိုတော့ပြန်ပြီးတော့ခဏချလိုက်မယ်အဲ့တော့ standard mode ကိုချပြီးသွားလို့ရှိရင်တော့အခုလက်ရှိအနေထားရဆိုလို့ရှိရင်ကျွန်တော်ကဘာလုပ်မှာလဲဆိုတော့ heat gun ကိုကျွန်တော်ကစမ်းတုံးကြည့်လိုက်မယ်နော်စမ်းတုံးကြည့်လိုက်မယ် heat gun ကတော့1000 heat gun ပါဒီမှာပါနော်အဲ့မှာဆိုလို့ရှိရင်ကျွန်တော်ကအခုလက်ရှိ heat gun ကို step 1အဆုံးထိတင်လိုက်မယ်ဗျာအဆုံးထိတင်လိုက်တဲ့အခါမှာဆိုလို့ရှိရင်သူကဝက်အနေနဲ့ဆိုလို့ရှိရင်ဘယ်လောက်ဖြစ်သွားလဲဆိုလို့ရှိရင်1900 1800လောက်ထိအားတွင်းနေရင်းနဲ့သုံးတယ်အဲ့တော့ကျွန်တော်တို့က fast charger တာပုံမုံနဲ့တွင်းပြီးတော့ဒီလို bypass ကို heavy တုံးတာမျိုးတော့အတတ်နိုင်ဆုံးရှောင်ရမယ်ဗျကဲဒါဆိုလို့ရှိရင်ကျွန်တော်ကဘာဒီစမ်းကြည့်ကျင်တာလဲလို့မေးလို့ရှိရင်ဒီကောင်ကကျွန်တော်တို့ဒီလိုတုံးနေရင် bypass ရတယ်လားပေါ့နော်တနည်းအားဖြင့် UPS function ပါတယ်လားကျွန်တော်စမ်းကြည့်မယ်ကဲဒါဆိုရင်ကျွန်တော်မီးဖြတ်ချလိုက်မယ်မီးဖြတ်ချလိုက်တဲ့အချိန်မှာဆိုရင်သူကဘာကိုပြောင်းသွားလဲဆိုလို့ရှိရင်အဝင်ဘိုးတွေမရှိတော့ဘူးအဝင်ဝက်မရှိတော့ဘူးပေါ့နော်အဝင်ဘိုးလည်းမရှိတော့ဝက်လည်းမရှိတော့ဘူးသူက bypass အနေနဲ့ဒီမှာဆိုရင်တောက်လျှောက်တုံးတယ်2000ဝန်းကျင်လောက်ထိရတယ်ဒါဆိုရင်ကျွန်တော်တို့က bypass မဟုတ်တဲ့အနေထား battery ကမဟုတ်ကနေ2000ဝန်းကျင်လောက်ကို overload နေနဲ့မပြဘူးပေါ့တနည်းအားဖြင့်တော့သူ့ရဲ့ဒီဘယ်လိုခေါ်မလဲ branded all-in-one power station တွေရဲ့အဓိကအားသာချက်ကဒူဘေဒါဘေခံတာပဲဗျကဲဒါဆိုလို့ရှိရင်တော့ကျွန်တော်တို့ Blue D ရဲ့အာမခံ9နှစ်ပါတယ် pure sine wave ထွက်တယ်လိုက်ဖို့ဖိုးဘက်ထရီကိုတုံးထားတဲ့ကမ္ဘာနာမည်ကြီး brand တွေကတစ်ခုဖြစ်တဲ့ကျွန်တော်တို့ AC 180B all-in-one power station ကိုဝယ်ယူခြင်းနဲ့ဆိုရင် Tego 7 electronic hardware ဘက်ကိုကြွလန်းခဲ့ဖို့ဖိတ်ခေါ်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်